1922ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်22ဦးမြရွှေနှင့် VER NAR ချစ်တရားဖန်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးထပ်တန်းရှိနေတော်ပြပြဖြူနှင့်တရားလွှတ်တော်ရှိနေဦးထင်လင်းဦးတို့မိသားစုကအစီအစဉ်ဆောင်ရွက်ပြီးဒေါ်သက်စနစ်နေမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရားမှပထမအယူခံမှုတရားသူကြီးဦးသက်ဖေးနှင့်တရားသူကြီးဦးစိန်သိန်းတို့ရှိတွင်ဦးမြရွှေနှင့် VER NAR ချစ်တရားဖန်ကိုစလဲတဦး၏အနှင်းထားသောအာဏာကိုကြော်လွန်၍ပြုလုပ်ဆောင်ရွက်မှုအတွက်အကြီးအကဲတွင်တာဝန်ရှိမရှိပစ္စည်းကိုပေါင့်နှံ့၍ငွေချေးခြင်းသည်အော်ဒီမန်စာချုပ်ချုပ်၍ငွေချေးခြင်းနှင့်တူမတူဆုံးဖြတ်ချက်ကိုယ်စလဲတဦး၏ပြုလုပ်ဆောင်ရွက်မှုသည်၎င်းအားကိုယ်စလဲစာဖြင့်လွှတ်အပ်ထားသည့်အာဏာပေါင်းတွင်ကျရောက်ပါမူထိုပြုလုပ်ဆောင်ရွက်မှုအတွက်အကြီးအကဲ၌တာဝန်ရှိရမည်ဖြစ်သည်ကိုယ်စလဲစာတွင်အနှင်းထားသောအာဏာကိုကျော်လွန်၍ပြုသည့်ပြုလုပ်ဆောင်ရွက်မှုအတွက်အကြီးအကဲ၌တစုံတရာတာဝန်ရှိမည်မဟုတ်ပေ L in Laman Nan Chitia Phan ne VN Phan 1952မြန်မာပြည်စီရင်ထုံး225တရားလွှတ်တော်ကိုရည်ညွှန်းသည်ထပ်မံဆုံးဖြတ်ချက်ပစ္စည်းကိုပေါင့်နှံ့၍ငွေချေးခြင်းသည်တာမန်အော်ဒီမန်စာချုပ်ချုပ်ဆို၍ငွေချေးခြင်းနှင့်တူညီခြင်းမရှိသည်ကိုသတိချက်အမည်ဖြစ်သည်ပစ္စည်းကိုပေါင့်နှံ့၍ငွေချေးလျင်မိရှင်သည်ပစ္စည်းအပေါ်၌သာရေးယူနိုင်မည်ဖြစ်သည်ငွေချေးသူအားပုဂ္ဂိုလ်အရာဒီဂရီတောင်းဆိုနိုင်မည်မဟုတ်အော်ဒီမန်စာချုပ်ချုပ်ဆို၍ငွေချေးလျင်ငွေချေးသူအပေါ်ပုဂ္ဂိုလ်အရာတာဝန်ထားရှိနိုင်မည်ဖြစ်သည်သို့ဖြစ်ရာပစ္စည်းကိုအပေါင်ထား၍ငွေချေးယူခွင့်ပြုခြင်း၌တာမန်အော်ဒီမန်စာချုပ်ချုပ်ဆိုပြီးငွေချေးယူနိုင်ခွင့်အာဏာပါဝင်သည်ဟုမယူဆနိုင် NARR NR ချစ်တရားနှင့်ဗေဒီယာမန်6ဒီအတွဲကိုဘာမာလော်တိုင်း166ကိုရည်ညွှန်းသည်အယူခံတရားလိုအပ်အတွက်တရားရုံးချုပ်ရှိနေမစ္စတာအာချော်ဘီအယူခံတရားခံအတွက်တရားရုံးချုပ်ရှိနေမစ္စတာအက်စ်အေပီလေးတရားသူကြီးဦးသက်ဖေးရန်ကုန်မြို့တရမယုံတွင်အယူခံတရားလိုဦးမြရွှေကအယူခံတရားပြိုင် BER NAR ချစ်တရားဖန်အပေါ်ချင်းငွေ1900ကျပ်ပြန်လည်ရလိုကြောင်းတရားစွဲဆိုရာဆွဲဆိုတည်ရမှုကိုတရားစည်းနှင့်တကွပယ်လိုက်သောကြောင့်ဤယူခံမှုပေါ်ပေါက်လာရခြင်းဖြစ်သည်တရားပြိုင်ချစ်တရားဖန်ဤမူလကိုယ်စားလှယ်မှဂျီဆွမ်တယန်စင်ချစ်တရားဆိုသူဖြစ်သည်အယူခံတရားလိုကယူခံတရားပြိုင်ကိုယ်စားလှယ်ဂျီဆွမ်တယန်ချစ်တရားသည်မိမိထံမှ1963ခုဇူလိုင်လ22ရက်နေ့တွင်ငွေ1900ကျပ်ကိုချေယူခဲ့ပါသည်ထို့နောက်ဂျီဆန်ဒရင်စင်ချစ်တရားအားထုတ်ပေးထားသောကိုစလဲစာကိုဖျက်သိမ်းလိုက်ကြောင်းသိရ၍နောက်ထပ်ခံထားသည့်ကိုစလဲများထံမှချင်းငွေကိုပြန်လည်တောင်းခံရာဂျီဆန်ဒရင်စင်ချစ်တရားမှအယူခံတရားပြရန်အတွက်ငွေချေးယူနိုင်ရန်အခွင့်အာဏာမရှိသဖြင့်အဆိုပါငွေအတွက်အယူခံတရားပြရန်၌တာဝန်မရှိပါဟုပြန်ကြားခဲ့ပါသည်ထို့ကြောင့်၎င်းငွေကိုပြန်လည်ရလို၍တရားစွဲဆိုရပါသည်ဟုအဆိုပြုခဲ့သည်အယူခံတရားပြိုင်ကမူလကိုယ်စားလှယ်ဂျီစင်ဒရန်စင်ချစ်တရားသည်မိမိအတွက်ငွေချေးယူနိုင်သောအာဏာမရှိပါမိမိအားအကျိုးပြုရေးအတွက်ငွေချေးယူခြင်းလည်းမဟုတ်၍ထိုငွေကိုပေးရန်တာဝန်မရှိပါဟုထုတ်ကြေခဲ့သည်မူလရုံးမှနှစ်ဦးနှစ်ဖက်သက်သေများကိုစစ်ဆေးပြီးနောက်ဂျီစင်ဒရန်စင်ချစ်တရားသည်အယူခံတရားပြိုင်အတွက်ငွေချေးယူနိုင်သောအာဏာမရှိအယူခံတရားလိုထမ်းမှချေးယူသည်ဆိုသောငွေမှလည်းအယူခံတရားပြိုင်အားတစုံတရာအကျိုးပြုရေးအတွက်မဟုတ်၍ထိုငွေကိုအယူခံတရားပြိုင်သည်တာဝန်မရှိပါဟုဆုံးဖြတ်ခဲ့သည်အယူခံတရားလို၏ရှေ့နေမစ္စတာချော်ဘေးကအယူခံတရားပြိုင်၏အကျိုးကျေးဇူးအတွက်မူလကိုယ်စားလှယ်ကချေးယူခဲ့ခြင်းရှိမရှိဆိုသောပြဿနာမှကိုယ်စားလှယ်နှင့်၎င်း၏အကြီးအကဲအကြားပေါ်ပေါက်သည့်ကိစ္စသာဖြစ်ပါသည်အပြင်လူတဦးအနေဖြင့်အကြီးအကဲကိုစားကိုစလဲကိုငွေချေးခဲ့ပါမူထိုကဲ့သို့ချင်းငှားခဲ့သောငွေအတွက်အကြီးအကဲ၌တာဝန်ရှိကြောင်းဆုံးဖြတ်သင့်ပါသည်ဟုတင်ပြသွားသည်ကိုစလဲတဦး၏ပြုလုပ်ဆောင်ရွက်မှုသည်၎င်းအားကိုစလဲစာဖြင့်လွှတ်အပ်ထားသည့်အာဏာပေါင်းတွင်ကျရောက်ပါမူထိုပြုလုပ်ဆောင်ရွက်မှုအတွက်အကြီးအကဲ၌တာဝန်ရှိရမည်ဖြစ်ပါသည်ကိုယ်စလဲစာတွင်အနှင်းထားသောအာနာကိုကျော်လွန်၍ပြုသည့်ပြုလုပ်ဆောင်ရွက်မှုအတွက်အကြီးအကဲ၌တစုံတရာတာဝန်ရှိမည်မဟုတ်ပေထိုအတိုင်းပင်ဆုံးဖြတ်ထားသည့် An in Lemanan Chitia Phan နှင့် VN Phan 1တို့အမှုရှိဆုံးဖြတ်ချက်ကိုစနုပ်တို့သဘောတူသည်
ตัวพี่ยายคงมัวเรียนวิชาอยู่แก่ดีมูลากุศลชีสันเทรนซ์ชิดยาดีอยู่กันเดียบยังกุศลวิชาอยู่ไหนดีอาณาชิมชิสุดาพิจนาโกต้องได้ยันรูปดียังไงสันเดียบได้ยูอยู่กันเดียบรู้อีเช่นนี้ก็ชีสันเทรนซ์ชิดยาดีอยู่กันเดียบยังกุศลวิชาอาณาคุณสิบาดีหูสุก้าแต่เด็กคนเสกกุศลสาสีเอาบาสาไปกูหิยงตัวดีTo sell, transfer, assign and dispose of or mortgage all or any of my properties in Burma to any person or persons for any consideration, and also to transfer and assign all or any mortgages, bonds, pronotes, leases, outstanding securities, degrees, etc., to any person or persons, and for that purpose to execute and sign on my behalf and cause the same to be duly registered according to law by appearing before the paper registering officer and admitting execution, etc.ထိုစာပိုင်း၏ပထမအပိုင်းတွင်အယူခံတရပြိုင်က၎င်း၏ကိုယ်စားလှယ်အားမြန်မာပြည်၌ရှိသည့်၎င်း၏ပစ္စည်းများကိုရောင်းခြင်းလွှဲပြောင်းခြင်းအပေါင်းထားခြင်းတို့အတွက်အာဏာအနှင်းထားသည်ဒုတိယအပိုင်းမှာအပေါင်းစာချုပ်အငှားစာချုပ်အဖိုးတန်စာချုပ်အော်ဒီမန်စာချုပ်တို့ကိုလွှဲပြောင်းနိုင်သည့်အာဏာပေးထားသည့်အယူခံတရလိုဤရှိနေကပစ္စည်းကိုပေါင်းနိုင်ရန်အာဏာပေးထားရာ၌ငွေချေးယူနိုင်သည့်အာဏာလဲပါကြောင်းယူဆရမည်ဟုတင်ပြလာသည်ပစ္စည်းကိုပေါင်းနှံ၍ငွေချေးခြင်းသည်တာမန်အော်ဒီမန်စာချုပ်ချုပ်ဆို၍ငွေချေးခြင်းနှင့်တူညီခြင်းမရှိသည်ကိုသတိချက်ရမည်ဖြစ်သည်ပစ္စည်းကိုပေါင်းနှံ၍ငွေချေးလျင်မီရှင်သည်ပစ္စည်းအပေါ်၌သာအရေးယူနိုင်မည်ဖြစ်သည်ငွေချေးသူအားပုဂ္ဂိုလ်အရာဒီဂရီတောင်းဆိုနိုင်မည်မဟုတ်။အော်ဒီမန်စာချုပ်ချုပ်ဆိုရင်ငွေချေးလျင်ငွေချေးသူအပေါ်ပုဂ္ဂိုလ်အရာတာဝန်ထားရှိနိုင်မည်ဖြစ်သည်။သို့ဖြစ်ရာပစ္စည်းကိုအပေါင်းထား၍ငွေချေးယူခွင့်ပြုခြင်း၌တာမန်အော်ဒီမန်စာချုပ်ချုပ်ဆိုပြီးငွေချေးယူနိုင်ခွင့်အာဏာပါဝင်သည်ဟုကျွန်ုပ်တို့မယူဆနိုင်။ထိုကိစ္စနှင့်ပတ်သက်၍ NAR NRN ချတိယနှင့်ဗေဒီယာမန်ချောင်းတရီနှစ်တို့အမှုတွင်အောက်ပါအတိုင်းဆုံးဖြတ်ထားသည်ကိုတွေ့နိုင်ပေသည် A general power to mortgage implies the power to borrow money on the principal's account and where equitable mortgages are recognized as valid to create an equitable mortgage by deposit of title deeds but not to sign promissory notes no behalf of the principalThe principal is not liable on a promissory note executed by an agent in professed exercise of a power to mortgage. ယခုအမှုတွင်အထက်၌ဖော်ပြခဲ့သည့်အတိုင်းမူလကိုယ်စားလှယ်ဖြစ်သူဂျီဆွန်ဒရန်အင်းချစ်တီးယားသည်အယူခံတရပြိုင်ကိုယ်စားအပေါင်းမရှိဘဲငွေချေးယူခွင့်အာဏာရှိသူတဦးမဟုတ်သဖြင့်၎င်းကအယူခံတရလိုထမ်းမှငွေ1,900ကျပ်ချေးယူထားခြင်းအတွက်အယူခံတရပြိုင်တွင်တာဝန်မရှိပေ။သို့ဖြစ်ရာမူလယုံမှဖော်ပြခဲ့သည့်အကြောင်းချင်းရာများကြောင့်မဟုတ်တော့လဲ။အယူခံတရလိုသည့်အယူခံတရပြိုင်ထံမှဆွဲဆိုသောငွေများကိုတောင်းဆိုနိုင်ခွင့်မရှိသည့်အလျောက်၎င်း၏အမှုကိုပယ်ခဲ့သောမူလယုံ၏စီရင်ချက်နှင့်ဒီဂရီတို့အားအတည်ပြုပြီးအယူခံကိုပယ်လိုက်သည်အမှုတွင်ပေါ်ပေါက်နေသောအကြောင်းချင်းရာများအရဤယူခံနှင့်ပတ်သက်၍အမှုတွေများသည်မိမိတို့တရားစရိတ်ကိုမိမိတို့ဘာသာကြားခံကြရမည်ဖြစ်သည်